ตัวเนี่ยมาตั้งสวนเนี่ยโหดีอ่ะล่ะตัวเนี่ยไม่ลงไหนลงนั่นลงจ้าบ้าตัวเนี่ยโอ้ตอนเต้นเอามาอากูโหงาเรามาตั้งสวนสุดแบบมาเต้นเงี้ยเนี่ยเต้นเงี้ยกูได้เสร็จแล้วเนี่ยดูดู ว่าเงี้ยเนี่ยว่าจ้างแต่เดลี่จ้างแต่เราว่าจ้างว่าอเมริกันเนี่ยเสด็จมาแต่เดลี่แต่เราไม่มีอาชีพอะไรไม่ได้เลยอ่ะตุ้มยังได้ไม่ติดเนี่ยแม่หัวจะกูยึดได้พัดแต่เดลี่แต่เราต้องมีเรื่องจ้างแต่ลูกมาขันเราก็ต้องมีเรื่องเงี้ยด้วยแม่ตุ้มยังเคยยิ้มไหมยิ้มไม่ละอ่านี่มีแต่ร้องจ้าปัญญากูต้องมีเรื่องเปล่ามาจ้าลูกกูดีแล้วไม่รู้จ้าเอาเดี๋ยวไอ้ยังไงกูเลยอ่ะลูกยังกูเนี่ยโอ้รู้ไหม ไม่ได้สิมาเบียร์กูเลยกูได้จ้าเราสิบีไปมันมีบ้านสิมาเบียร์สิบีรู้ว่าไอ้กูว่าตอนเราทัวร์เบียร์ดิลูกไอ้ลูกไล่แขนนะบ่ไอ้จ้าเราน่าจ้าเราเจ๊ตัวตอนนี้ร้านนี้ตัวไปเยี่ยมเชียร์ดิมาเรื่อยๆกูกันไปเยี่ยมเชียร์ไอ้เอ็งเบียร์ลูกยาเอ็งเบียร์เนี่ยยาใจลูกไล่แขนนะแค่นี้เพื่อเมียรู้เมียผู้พ่อเดียร์เชียร์ไอ้ตัวคุณรู้ไม่ชีวิตอ่ะนี่มาเรื่องตอนนี้เจ้ามันนี่ละตอนนี้เจ้ามันนี่เนี่ยรู้ป่าวรู
ဆယ်လောက်နှစ်ဖက်မရှိဘူးတကယ်တည်းကသူရကူးတဲ့ပြောတော့ဖွဲ့ကြွားသူတွေကသူ့လာခွိုင်းနေကို့ဘာခေါ်ပါဗနော်နင်းကလည်းပဲမရှိရဆယ်လောက်ပါတယ်နင်းလည်းပြန်ပြီးပြန်လို့ရတယ်ပြန်ပြီးပြန်လို့ရဆိုတော့ဆရာမတွေထည့်ပြီးလဲကို့ပါအဲ့ရင်ပြန်ပြုတ်သွားတာမပါဘူးကိုလည်းမကူးတော့လေကိုကလက်မရှိတော့ပို့ဆိုတော့ကို့ကိုတိုင်နေတာဗနော်မပြန်ခဲ့ပြုတ်အဲ့နောက်ကျတော့ဆရာကလက်ပဲမရှိတဲ့ဆယ်လောက်ရှိတယ်ကူးလို့ရပန်းဆယ်လောက်တစ်ဖက်မရှိတဲ့လူတော်မှကူးတယ်เนี่ยแล้วน่ะแฟไม่ใช่แหละ6นัดไม่ใช่กูรู้อ่ะสรุปเนี่ยมาขอว่ามาขอว่าอ่ะเสียแล้วขออีกเนี่ยกูเลยอ่ะตัวละ4จิ่มไปแล้วมาเยหัวเตยเนี่ยแล้วกู4จิ่มไปดิรอบไปจ้ะสรุปไม่จิ่มไปแล้วกูมากูกูเอากูโดนตุ๊ดทากูอ่ะเนี่ยกูก็กู้จินน่ะบ่กู้จินน่ะแกตัวโลไม่ตื่นไปเลยแยกจ้ะกูมากูเสียฤเนี่ยวนไปแล้วค้าปัดแต่ค้าปัดเลยเสียดิพ่อเลยดิไอ้พ่อเลยเนี่ยกูมากูจิ่มๆๆเนี่ยแม่บากูกู้ๆๆตัวเสียแล้วเนี่ยบะไล่ไปเนี่ยกู้ตัดตัวအခက်ကတော့မရှိပါဘူးသူကအဓိကပါလဲဆိုတော့တက်ရှူတက်ဖို့နဲ့ကိုဖော့တဲ့ပြီးတာပဲကူတာဟောပထမကတော့ဒီပြင်းနှုတ်မှာပြန်ပြစ်တာပြင်းနှုတ်မှာမှတဆိုင်နေပြီးတော့လို့ပါလို့ရောက်အပတ်မှာပြန်နေပြီးတော့ကျတော့ပွဲဖြူပါလေဟွာနိုင်ငံတကာနဲ့ပြန်လာလာအိုလို့ပါလို့အဆုံးပဲဟွာပြင်းနှုတ်မှာကျတော့ရွှေရတယ်ရွှေရမွေရကြီးရရအပြေးမှာရွှေတခုရတယ်လာပြပွဲပါတော့တော့ပြန်အောင်ရှိလားအဲ့ပါလေကိုဒီကမရောက်လိုက်ဘူးလေသူတို့အခက်ခဲရဖြစ်ပါတော့ကိုကအဲ့ကိုအဲ့လိုနေရာလိုက်ရမှုကြတာထိနေနေလို့လေအဲ့တော့ကိုကဖောင်းသွားတော့အဆင်မပြေမထဲတော့ကိုကမရှိဘူးလေမိဘလည်းအဆင်မပြေဘူးကိုပဲကြည့်ရတာပေါ့ကိုတည်းကရေကူးတော့မှရတလားမှ3000ပဲရအမှန်လို့9000ရစားစိတ်6000ပြ9000တနေ့မှတလားမှ3000ပဲရအဆင်မပြေဘူးကိုတို့ဆိုကြကိုကတော့အဆင်ပြေပြီမဲ့ကို့မိဘတွေကတော့အဆင်မပြေတော့ကိုကဒါကိုထွက်ပြီးဒီအလုပ်ပဲကိုလုပ်လိုက်ရတယ်။ဆရာခေါ်ပြောလေနှစ်ခုရွေးရေကူးမလားဒီလုပ်ပဲလုပ်မလားတော့ကိုရဲ့ဝါသနာမလုပ်လိုက်ရကို့မိဘကိုရဲ့ခက်ခဲတော့ပဲကိုပဲလုပ်လိုက်ရတော့ဟိုကကြားလိုက်ကြပြီဟိုဆက်ချင်းနေလောက်ကစပြန်လာဟိုကတက်30ယူ20နှစ်လောက်ကြာသွားပြီအဓိကအမကြီးကိုဆုံးလိုက်ရတာမိဘရေမပြေလဲတော့ဘူးတနာညတာပြီကိုဝတနာပါထုတ်လိုက်တာပေါ့ကြာပြီ22နှစ်လောက်တည်းနားလိဟောပေါ့ဆက်ချင်းနဲ့စကော20လောက်ကနားလိုက်တာပေါ့နော်အခုပဲ30ပြီပဲဆက်အဲနားပိုင်းမှာကျဒီလိုပဲအလူခံတာပေါ့အလူခံနေတမီးလေးကြောင်းမတတ်မချင်းအလူခံစားတယ်တမီးလေးကိုလည်းကြောင်းလဲအဲ့လေကိုအလူတော့မခံချင်ဘာမဲ့မခံချင်ဘူးမဲ့စနေတနေ့ငွေနေရတော့ဖခင်မှသွားပြီးရှာတယ်အဲ့ရလေးပဲတနေ့ရကျတော့ပန်းရောင်းတယ်ခံရရှိပန်းရောင်းဆိုရင်အခါကြီးမရောင်းပါဘူးဟိုတနေ့ရဆိုရင်အမနဲ့ဖုန်းပြောရင်နောက်နေ့ပြန်လာတော့ပန်းဘလောက်ရ73ဘွဲ့ဝယ်လာတာ20ပဲရောင်းလိုက်ရကျန်တဲ့အိမ်ပြန်ယူလိုက်ရွက်ွက်လူလိုက်တယ်ပန်းလေးပြောဆိုတာသမီးလေးအကြောင်းတက်လို့လူမခံတော့ဘူးကိုသမီးလေးတိမ်ငယ်သွားမယ်သူများရဲ့ကိရစ်မယ်သိရမလားအာနေမရတောင်းစားပန်းညာကိုသမီးလေးပြောမှကြောက်လို့ကိုဒီလုံးမလုပ်တော့ဒီလုံးမလုပ်တော့ပန်းလေးရောင်းတော့သူ့မရပန်းရောင်းစားတာတောင်းစားတာမဟုတ်ဘူးအဲ့ဒါလေးရှိတယ်ကိုသတော့ဟိုဘယ်လိုပြောမလဲကိုရေကူးတာနဲ့တောင်းတာနဲ့ဘယ်ဟာအဆင်ပြေလဲမင်းကိုရေကူးတာတော့အဆင်ပြေတာပေါ့နော်အဘဝတနာတော့ပဲအဆင်ပြေမယ်စားဖို့တော့ဖို့တော့ကြာအဆင်မပြေဘူးလေဥပမာတယောက်တည်းမဟုတ်ပါဇက်ကအများကြီးပဲဆိုတော့မအေးငဲ့ရတယ်ဖေးငဲ့ရညီကောင်မနှမငဲ့ရတယ်သူရလေးငဲ့လိုက်လို့ကိုယ်လည်းဒီလို့မလုပ်ပြစ်သွားတာ
We don't want to be mama. We want to go and let mama see. Mama see. Go lose all your hair. Lose all your hair. That's why people are bad. They go to bad. They go to bad. They look at bad. People are bad. They go to bad. They don't like bad. They don't like my go. They don't lose all your hair. They lose all your hair. They want to know something. They don't want to be bad. They want to call me. They want to call. They want to call. They don't want to go. They go to bad. I just ask them about it. I don't know what to do. I'm going to go to bad. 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 กูเดียวเดียวส่วนนั้นที่ยาไปเลือกตัวมาว่าไม่รู้อะไรแต่จีวายไปซื้อตัวมาตัวตาที่มียาจีได้เป็นยังไงมองเนี่ยจีได้ตัวชาจีเลยกูจะเลี้ยงบ่ตาที่ยาตาที่ยาเนี่ยไม่ยันเนี่ยเลี้ยวไปซื้อเลยบ้างมาอ่ะเพื่อไม่รู้ว่าเขาไปเพื่อไม่ซื้อเลยแค่แค่รู้ว่าชาบ้าเราเป็นสันตาเบจะน่าจะซื้อไปไปชาบ้าไม่ตัวเด่นเด่นเราอยากไปพี่จีเนี่ยสันพี่จีเนี่ยสันน่ารู้กูตาที่มียาคูปิ้งยังต้องมาทำไปไหม ตัวเราอยู่ไม่เอาไม่จริงกูว่าจงนี่ยอมมาบ่ตัวเราอยู่ยาวไว้เนาะที่เดินเนี่ยเขาเนี่ยไม่ได้เดินเลยกูบ้านเนี่ยกูบ้านเนาะอ่าอะไรก็ลองพิจารณาพิจารณาได้แบบพิเศษจริงเนี่ยพิจารณาแต่มาแต่มาเลยกูว่าอะไรอะไรก็พิจารณามาบ้านมาอย่างละมุมพิจารณาแต่ละกูมีเจ้าเนี่ยพิจารณาเช่นนี้ไม่ยังไม่ใช่ใช่ใช่กูพิจารณาไม่ได้เลยพิจารณาบ้านนี่ไม่ในเมียเลยมาก็เลยไม่เอาไม่นี่ไม่เอาไม่ก็เลยอ่ะฮัลโหลสวัสดีไม่ก็เลยสวั
ตัวเนี่ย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 เนี
ငါတို့ကတော့ဆရာမကြီးစာတင်တော့သူများလည်းခုံမှာလေကိုကြတော့ဆရာမကြီးအောက်မှာဖျားလေးနဲ့လုပ်ပြရဲကိုနဲ့မိတွေ့ရအောင်လုပ်လို့ရအောင်အခက်ဘလို့မှငငယ်တော့ကြတော့ကိုကခလေးကဘာမှမသိဘူးလေပြင်ရသူကစာရေးတယ်အိတ်တယ်စားတယ်ဒါပဲသိတယ်ဆရာမကြီးသိတယ်မပြောကိုကြတော့လက်မရှိတော့လေသူကကဲကမပြောဘူးသူတို့ရေးတာကိုလည်းချက်လောက်နဲ့ဆိုတော့ရေးတန်တော့တင်ပြရတာပေါ့နော်အဲ့ဒါလေးတခုတော့ခက်ခဲပဲရှိတန်လားတော့ခက်ခဲမရှိဘူးတကယ်တင်းနေနေကြတိတ်မအကြတော့ခလေးဆိုမအိတ်မတွေ့ဘူးကွာကိုကလက်မရှိတော့တည်းရမလားသူတို့ကနှိမ်နာပါတယ်မလားလက်နဲ့ပဲမရှိဘူးဘာဖြစ်လဲအဲ့လိုပြောဆရာမကြီးပြောပါသူညမလိမ့်နဲ့သူမလက်မရှိမှခြေောက်ရှိတယ်နှုတ်ချောင်းမနှိမ့်နဲ့ငရဲကြည့်တယ်ပါနဲ့ပြောပါအငငယ်လေးကအဲ့လိုပဲနှိမ့်လဲကိုကစိတ်မဝင်စားသူတို့နဲ့သူတို့ကိုအဲ့လိုနှိမ့်နေပြောဆိုကိုကတော့မတန်ဟိုမှာခြေောက်နဲ့ခဲလုံးနဲ့ပေါင်းနှစ်ဖူးရွေးပေါက်သွားတာပဲတကယ်တင်းနေဆိုလဲရန်ဖြစ်အဲ့လိုအပြေရလာတော့လေခက်ခဲမိပါကိုကလက်မရှိဒီတိုင်းပဲသွားတယ်လာတယ်ပဲအဲ့အငငယ်စိတ်တဲ့လည်းမရှိဘူးငငယ်လေးကလေးကိုမငငယ်လေးတဲ့အချင်းကအားမငယ်တဲ့လှူထားတဲ့အချင်းကတော့ရှိသူကဟွာသူကတောင်တွင်းရလေမြို့သားတောင်တွင်းရတမျက်ရန်ကုန်ကဥလေးရအဲတောင်တွင်းရမိန်းမနဲ့ရတာရတော့ဥလေးရှိအလေလိုင်းနဲ့ကိုနဲ့ကြိုက်သွားတာသူကအလုံးမလုပ်ဘူးလေဘာလို့လဲဆိုသူလုံးလုံးကိုကဝေဥစ္စာမလုပ်ပေးနိုင်ဘူးလေသူကအိမ်မှာကလေးထိန်သမင်းချက်ဝှေ့ရောကြောင်းအကျိုးဖို့လုပ်တယ်အိမ်မှာတောက်သူမြအကုန်လုပ်တယ်ကျန်တာသူဟိုပတ်စံမွေလေးမချတခုပဲသူမွေထွက်ရှာပြန်တော့လေကိုကအစင်မပြုတ်လေခလေးထင်းရမယ်ထမင်းချက်ရမယ်ဝိတ်ရှူရမယ်ဟုတ်ရေဆွဲရမယ်ကိုမလက်မကျက်ရေမဆွဲနိုင်မပြုတ်နိုင်ဘူးလေရှိပါတယ်တခါလေးကြရင်တော့သူပဲပြန်ပြစ်လိုက်ပြန်ချစ်လိုက်ပေါ့စိတ်တက်တခါမှမကြဘူးကိုကိုလည်းကိုကိုကလည်းမသိငယ်ဘူးဘာဖြစ်လဲတော့အော်ငါတော့လက်မရှိဘူးငါအားငယ်တယ်ဆိုရဲသွေးဝင်ဝိုင်းအားငယ်တဲ့လူကအားပဲငယ်တဲ့တော့မှာပဲတတလုံးကိုကအားမငယ်ပဲနဲ့ငါလည်းမရှိပြီမဲ့ခြေောက်ရှိတယ်ငါလုံးနိုင်တယ်မလုံးမယ်လုံးနိုင်တဲ့အခါကျရင်အခုညီတော့မတာပဲမတန်မဲ့စွန်းတယ်ကိုရီးယားဟုတ်လားသူများမလုံးနိုင်လုံးနိုင်လို့ကြပါသူများကိုတော်တင်းတော်မအားကိုဟောငါတော့မတန်စွန်းဆိုပဲမတိမ်ငယ်နဲ့တိမ်ငယ်ကိုကိုကိုသိစက်တာနဲ့တူတူပဲကိုကိုကိုအားမွေးအားငယ်တဲ့စိတ်တော့ပြင်းအဲ့ဒါလေးပဲပြောချင်ပါတယ်